အကောလာအတွင်လူစိတ်အဝင်စားဆုံးဆက်လက်ကြောင်းရများပွဲဆိုရင်ခြေစုံကနေပြပြီးဖျားခင်ကြရစ်ချရစ်ပရိသတ်တွေအတွက်အကောလာအတွက်ဖျားရီရှောင်းမလောက်အောင်ပါပဲဒီရောအကောလာမှာဖေးဘွတ်တခွင့်ကရက်ထားခဲ့ပြီးပရိသတ်တွေရဲ့ဖျားရီကိုတင်ပိုက်သွားခဲ့တဲ့ဆယ်လီလေးတွေအကြောင်းကိုပြပြပေးသွားပါမယ်နော်ဒါကြောင့်ပွဲတွင်မမီလိုက်ဘူးဆိုတဲ့သူတွေလည်းတနေရာထဲမှာတင်ပွဲပေါင်းများစွာကိုတစုတစည်းတဲ့
င်ပူခဲ့တယ်ဆိုတဲ့ဗီဒီယိုနဲ့ပတ်သက်ပြီးပရိသတ်တွေရဲ့အာရုံကိုတင်ပိုက်သွားပါတယ်။တခါတလေလူဘဝကြုံရဆောင်ရတာတွေကတဘာဝနော်ဖြစ်နေတဲ့အခါတာမန်လူသားဖြစ်တဲ့ပရိသတ်တွေအတွက်အထူးအဆန်းတွေဖြစ်နေခဲ့ပေမဲ့ဖျားတရားတွေကိုရုံရုံတီတီတက်ဝင်စွာအကျင့်ကြံလှုပ်ဆောင်ခဲ့တဲ့အေမီဆန်ကတော့သူမရဲ့ဘဝမှာကြုံတွေ့ခဲ့ရတဲ့ထူးခြားတဲ့ပုံကိုယ်ရဲ့အကြောင်းကိုရဲရဲဝံ့ဝံ့ပဲအင်တာဗျူးတွေဖိခဲ့ရမှုပရိသတ်တွေကအထူးစိတ်ဝင်စားပြီးနကားမယ်တော့လို့နာမည်ပေးခဲ့ကြပါတယ်။ဒါပြင်မြန်မာအင်တယ်စီစဉ်တူ Top 3ပြိုင်ပွဲဝင်ပိုးမီနဲ့ပါအရင်ကအချစ်ဆုံးတငယ်ချင်းတွေဖိခဲ့ပေမဲ့ပြဿနာလေးတွေတက်ခဲ့တဲ့အတန်ဖိုင်လေးတွေလည်းပြန့်နှံ့လာခဲ့ရမှုအော်ဂယ်လာကတော့ပရိသတ်တွေရဲ့ပါဇက်ဖျားမှာအီမီဆန်ကအရေးပန်းအစားဆုံးဖြစ်ခဲ့ပါတယ်။နံပါတ်1လှနှုတ်ထွန်း Relationship Coach တူဖြစ်တဲ့လှနှုတ်ထွန်းဟာသူမရဲ့အချစ်ရေးနဲ့ပတ်သက်တဲ့အမြင်တွေကိုပွင့်ပွင့်လင်းလင်းနဲ့ချပြလေးရှိသူပါ။မကြတိခင်ကမှသူမထက်အသက်အများကြီးငယ်တဲ့ချစ်သူဟုံးတာဆန်းနဲ့တရားဝင်အချစ်ရေးကိုချပြခဲ့ပါတယ်။အသက်အရွယ်ချင်းကွာခြားပြီးမှလှပနှုတ်ပြောတဲ့မမတ်လှနှုတ်ကပျော်ရွှင်တဲ့အချစ်ရေးကိုပိုင်ဆိုင်ထားခဲ့ရမှုအားလုံးကအားကျခဲ့ပြီးမှသူတို့နှစ်ဦးဟာပြဿနာအကြောင်းကြောင့်လမ်းခွဲတဲ့ဗီဒီယိုလေးကိုမမတ်လှနှုတ်အကောင့်ကနေတင်ခဲ့ပါတယ်။ဒီဗီဒီယိုလေးဟာလူမှုကွန်ရက်မှာလူကြည့်နှုန်းအရန်များခဲ့ပြီးမီဒီယာတွေကလည်းသူတို့ရဲ့လမ်းခွဲတဲ့အကြောင်းကိုနှစ်ဦးစလုံးကိုအင်တာဗျူးတွေလုပ်ခဲ့ပါတယ်။နံပါတ်3မိုးရံစွန်။တယောက်စာမိုးရံစွန်ဟာချစ်သူမော်ရယ်မလေးကိုရိုက်နှက်ခဲ့တယ်ဆိုတဲ့ live ဟာ Facebook မှာပြန့်နှံ့သွားခဲ့ပြီးပရိသတ်တွေကအယံကိုစိတ်ဝင်စားခဲ့ကြပါပြီ။ဒါပေမဲ့လည်းမိုးရံစွန်ကတရားဝင်မီဒီယာနဲ့သူ့ရဲ့ Facebook account ကနေသူ့လုပ်ရဲ့အတွက်တောင်းပန်ခဲ့ရမှုချစ်သူအမျိုးသမီးကတရားမစွဲခဲ့ပဲချီးအေးပေးခဲ့ပါတယ်။အဲနောက်ပိုင်းမှာလည်းသူတို့နှစ်ဦးရံဖြစ်ခဲ့ကြတဲ့ video တွေက Facebook ပေါ်မှာဆက်လက်ပြန့်နှံ့လာပြီးအလုံးအစိတ်ဝင်တစားကြည့်ရှုခဲ့ကြပါ යි နံပါတ်၄ anonymous ငယ်ရွယ်ရင်းအစိုးရလေး anonymous ဟာဖုန်းလေးရောင်းမိတီဆိုခဲ့တဲ့ထားလိုက်ပါဆိုတဲ့တချင်ဟာ YouTube မှာ trend ဖြစ်သွားသလိုပရိသတ်တွေကလည်းအားပေးခဲ့ကြတာကြောင့်လေကျင်းကြကျမဲ့အောင်မြင်သွားခဲ့ပါ යි anonymous ဟာငယ်ရွယ်ပြီးရိုးသားလွန်းတာကြောင့် interview မှာသူ့ကိုတနာပြည့်ရဲ့ပရိသတ်တွေကို "तू အခုချိန်မှာအနေဒါတခုရောက်နေပြီမို့ဘက်စကာမစည်းတော့ကြောင့်နဲ့ဂီတနဲ့ပတ်သက်ရင်တင်လွယ်တက်လွယ်ရမို့ဆရာကြီးပါ"လို့ interview တွေမှာဖြေကြားခဲ့ရမို့ပရိသတ်တွေကအောင်မြင်သွားလို့အောက်ခြေလွတ်သွားတယ်ဆိုပြီးအပြင်းအထန်ဝေဖန်ခဲ့ကြသူတွေရှိသလိုအယူခံလေးမျိုးအပြောအဆိုမတက်တာပါဆိုပြီးဂယုနာနဲ့အပိခဲ့ကြတဲ့သူတွေလည်းရှိပါတယ်။ပရိသတ်ကြီးဒါကတော့အော်ဂလာအတွက်ပရိသတ်တွေစိတ်ဝင်စားဆုံးဆယ်လီကျောင်းရာတွေပဲဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးခဲ့လို့ကျေးဇူးတင်ပါတယ်ရှင်။